ဒီဇွန်ဝင်ဒေသချင်းကိုတော့တေးတက်ကတူမောင်ရင်သွေးကရေးဆက်ပေးခဲ့တာဖြစ်ပါတယ်ဇွန်ဝင်ဒေသချင်းကိုမူရင်းတိဆိုးခဲ့တဲ့သူကတော့အကယ်ဒမီဆိုးသူဖြစ်ပါတယ်ရှင်ထုတ်လုပ်တဲ့ခုနှစ်ကတော့1900ရှစ်ဆယ်6ခုနှစ်မှာပရိသတ်ရုပ်ရှင်ထုတ်လုပ်ရေးကထုတ်လုပ်ခဲ့တာဖြစ်ပြီးတော့ဒရိုက်တာစောမြတ်တန်နာတေဦးဆောင်နေကတော့အကယ်ဒမီဆိုးသူနဲ့စောမြတ်တန်နာတို့ပဲဖြစ်ပ
Pekere, Tenizele Pede, Academy Sotu, Semeta do Peko Varakamia. Peko Varishin. Kubo mingla ba bia? Mingla ba kamia? Mingla ba shen. Mingla ba kamia? Ro ho chonoro kubo do takha twa ya khu de tapong le o twa de. Ha de, me ta nu ni dong me de. Chit de sin ne ji lo ba. Okay ba. Kubo a ro de chain dong a no chonoro mai jwe mai pye ma. Okay. Chonoro song ga ba de di mai jwe me. Song ga ba de so lo lu de to myo tin de. Chonoro ko so tu shai ku ga de mai jwe mai pye ko chonoro a pe da. No ai chain ya ni ba. Ku chain di no ti uri yau dai ma pjaung ma le chi ni de no sait tha la de ko no sia wen le phit de ro no au mye tin sha de anu pinya shin academy le phit de ro ko ko rai la yau pi lo di ta chin o mu yan le no mu yan le chin lo su ga da ko be su la ku le pyan so ma da di lo ta ta cha bo sa khat ba de ko ke ta thama tyaw ba di la o ho de ho chin lo di chin a do tu a holo le ne chin lo arrangement lo pi lo season tha lo chin lo nyi nge ta chin ti de chin lo ye นุปัญญาญีเนี่ยกูเอาไหนโอ้เพิกขอบาเนี่ยกูโกชิดไหนนูที่กูกูตัดตูควนต้อมพี่รออ่ะโอเคอารมณ์เปียวๆบ่าๆอะลูโอเคบ่าดีจ้ะมั้ยสุดโอเคอะรออารมณ์ก็เราจนเราสกาฤทธิ์เนี่ยนะปริตักก็เมตตาโพเนี่ยเนาะอะรอเราที่ไดไลฟ์เผื่อเป็นในเปื้อนมาอกูเนี่ยสู่ตันโอ้เวปิตุเนี่ยงั้นเล่นนี่จ้ะมาวะโอเคครับโอเคดีสุดเผื่อมึงเราอารมณ์เนี่ยดูน่าเส้นจ้ะออกมาวะโอเคครับโอเคครับอารมณ์เนี่ยดูน่าเ
chonoro ho takhu bo no chonor ho sa pi lo pyo chin na di mai chwe mai pye ka ba na khu ne ma bya ko ku a 83 khu ne ma chonor mai chwe mai pye sa yin kha ya okay aw ko cho tu a ai lo na che cho le ne myan le no aw ko tu a che cho le ne myan chonor mai chwe mai pye ko cho tu a sia director u myo myan aw ne chonor a sia director u ni win thon ne okay ba bya ni the sa kha ya okay ba bya အဲ့တော့ကျွန်တော်တို့မင်းသား2ယောက်ထက်လာတယ်တက်လာပြီးတော့တယောက်ကနှစ်ယောက်လုံးကသူနဲ့ဆုံးတယ်နော်ဟုတ်တယ်ခင်ဗျာဒါဆိုသူကြောသူဆိုပြီးတော့ကျွန်တော်တို့တည်ထားတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့အမတ်ကြလည်းပြန်ပြိသက်လည်းပြန်သတိရအောင်ပြောတော့ပါဗျဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရှင်ဒါဆင်ကြပါမယ်ဒါဆင်ကြပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့တကယ်မရှိရင်ဘယ်ကောင်ရညာမသာဘမလားအဲ့ဒီပုံပမာအတိုင်းပဲဒီလောကမှာလူဆိုတာအချစ်နဲ့မကင်းနိုင်ကိုဟာလူသားပါအကိုတွေမောင်ငယ်တွေဘယ်လိုပဲတကြီးတော့ရှိပါစေကျွန်တော်သူအဖို့မောဆိုတာတကယ်မရှိရင်လူတွေချမမှန်ပင်မတင်တဲ့အဲ့ဒါကြောင့်မူလေးပဲစိတ်ကူးမလွယ်နဲ့အချိန်ရှိတော့စဉ်းစားစံကွယ်ကိုယ်ပါလူလွတ်ပါမိန်းကလေးများတွေ့တဲ့အခါကိုယ်စိတ်ကကြောက်ရွံ့ပါမနေနေလေးမှပင်ရမခုံမတုံလို့ပါမင်းလေးနဲ့ကြမှာကွယ်ကိုယ်စိတ်များတွတ်တွတ်ခါတိတ်တိတ်ချစ်သွားပြီကွယ်အချိန်နိုင်ဆိုတာဒ
ye la de yue yue ne go chin yue go lo ye na myo sa ya a che ye ma nao ne ye le na go me so da ti la a che ye myan myan le pyo lai sa ma di ga le chit da lo ရှင်လေးကတော့ပေါ့ကြော်မဆာကားရေကတီလာချေဆိုတဲ့ရှင်လေးပဲဖြစ်ပါတယ်ခင်ဗျာလူတွေချမမှန်ပင်မတင်နေအဲ့ဒါကြောင့်မို့လေပဲစိတ်ကူးမလွင်နေအချိန်ရှိတော့senza sangue tu halu lo pa mengle mia tui de kha ko sai ka chao yo pa ma ne ne li ma bin ye ma khou ma to lo pa min li ne cha ma kwe be lo phi ma ma ti do ba tai tai khai twa bi kwe a chi nai so ra di ye ala de yue yue ne ko ချင်း ruy ko lo ye na myo sa ya a che ye ma naw ne ye ne na ko me su da di la a che ye myan myan li pyo lai sa ma sai cha ya ro ma la pyo sa a che ye di ga le chit da lo ကောင်းလိုက်တာငါအကိုကြီးဟုတ်ဟောအကိုကိုကျွန်တော်ကအကိုဒီဘက်လေးလဲဆိုလိုက်တော့မှလဲဆွဲလေးတွေးလိုက်တယ်ဟုတ်ကဲ့ကျွန်တော်တို့ချိန်တော့ကเนาะအကိုရဲ့လက်ပတ်လေးတွေအကိုကောင်းစည်းလေးတွေအမျက်မှန်အထိကကိုပေါက်ထွက်လာပြီဆိုရင်အမျက်မှန်အစိမ်းလေးအနီလေးဝါးတယ်ကျွန်တော်လိုက်ကြရတာအဲ့တော့ကျေးဇူးတင်ပါခင်ဗျာတကယ်ကိုပြန်သတိရပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါအခုရဲ့ပြည်သက်တွေရော COVID-19 နဲ့ပတ်သက်လို့ပေါ့နော်ဒီကာကွယ်ကြဖို့အတွက်ကိုလည်းပြောပြပေးပါအောင်ရှင်ကျွန်တော်တို့အားလုံးအဲ့လိုပေါ့တယောက်ချင်းတူချင်းအဲ့လိုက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 ာကွယ်ရင်းနဲ့မိသားစုရောအားလုံးကျွန်တော်တို့တိုင်းသားညီကောင်မောင်မတိုင်းပြည်တစ်ပြည်လုံးရောကာကွယ်ရရောက်ပါတယ်အဲ့တော့တန်းတန်းလောက် distance နေမယ်အဲ့လိုမျိုးပေါ့လိုက်နာမယ်အချက်တွေလိုက်နာမယ်ဒါဆိုရင်အဆင်ပြေပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်